နီပေါ်နိုင်ငံလုံမဏီသာတိဖွာဂေါတမဗုဒ္ဓရဲ့နောက်ဆယ်နှစ်ခန့်နောက်ကြပြီးဂရိနိုင်ငံကအေသင်သားပလီတိုထက်နှစ်120ကျော်သောကာတရုတ်ပြည်မှာမွေဖော်လာသူကွန်ဖျူချက်ကလေအရှေ့တိုင်းလူမှုစည်းပေါ်နိုင်ငံကြီးရာတွဲခေါ်ပညာရှင်တွေထဲမှာဘာသာရေးတစ်ခုလို့ဩဇာအလွန်ကြီးမားခဲ့သူပါဗုဒ္ဓကတော့တတော်ရှိစေခံမှာပြိဋိမ့်မံပြုခဲ့ပေမဲ့ကွန်ဖျူချက်ကတော့အသက်82နှစ်ခန့်မှာကွယ်လွန်ခဲ့တယ်လို့ခန့်မှန်းရပါတယ်။ကွန်ဖျူချက်ရဲ့အတွေးခေါ်တွေကိုအရှိန်တို့အတွင်အနစ်ချုပ်တင်ပြမှာမို့ကြံခဲ့ရှန့်ခဲ့တာရှိရင်လေတတိနာလေသူများကမြမစိန်ရင်းနဲ့ဖြစ်စွတ်ပေးကြမည်လို့ညော်လင့်အားကိုးပါတယ်။ကွန်ဖျူချက်ဟာအနောက်တိုင်းကလိုစနစ်တကျသိပ္ပံနီးနာအရာလေလာအုပ်စုခွေးတင်ပြတာမျိုးမဟုတ်ပေနဲ့ဝိဇ္ဇာပူဇံနဲ့အတွင်းအမည်နဲ့သာအဖနိုင်ငံတော်လိုမျိုးအာရှမိသားစုတစ်ခုရဲ့ဖခင်အုပ်ချုပ်မှုဟမ်မန်ဘက်ကရှင်းကပ်ပြီးနိုင်ငံအုပ်ချုပ်သူတွေထားရှိတဲ့နဲ့စိတ်ငြိသဘောထားနဲ့လုံလီလုံဟန်တွေဖြစ်ရေးအတွက်အကောင်းဆုံးနှုံးစံနဲ့တခုတည်းသောအစိုးရပုံစံကိုသာတန်တင်ခဲ့ပါတယ်။တိလသမာဓိတိတ်ခါဘကျူးအတိတ်ကောင်းဝန်စေဖို့ရှီ3လီဂျီ1ရန်ဆိုတဲ့သူတော်ကောင်းအရေးသွေး6ချက်ကိုပြည့်စုံရမယ့်အပြင်ဟီရိဥတ္တပဆန်းဆန်းမကောင်းမှုပြုရမှာချက်ရှင်းမိမိကိုယ်ကိုလေးစားခြင်းမကောင်းမှုပြုရမှာကြောက်ရှင်းသူတစ်ပါးကိုလေးစားခြင်းတို့ကိုစောင့်ထိန်တဲ့အစိုးရတည်းရဲ့ဖြစ်မှသာအကောင်းဆုံးလူမှုစည်းဝါးဘဝကိုဟန်ချက်ညီနေအောင်ထိန်းထားနိုင်မယ်လို့အနစ်ချုပ်ဆိုခဲ့ပါတယ်။အစိုးရရော့ပြည်သူတွေပါကိုကျင့်တရားကောင်းမှုအတွက်အဂတိတရားတွေကိုစောင့်ထိန်ဖို့ရာအိန္ဒိယဘက်ကဖွင့်ဆိုသလိုမျိုးပဲစိတ်စေတနာကြောင့်ပတ်လိုက်မှုတောင်းကျွတ်မှုကြောင့်ပတ်လိုက်မှုစင်ကျင်တုံပြားအားနည်းခြင်းကြောင့်ပတ်လိုက်မှုကိုကျိုးစည်းဘောကိုကြည့်တဲ့ဗလိုက်မှုတွေကိုရှောင်ရှားဖို့လမ်းညွန်ခဲ့သူပါ။အုပ်ချုပ်သူတွေကအဲ့ဒီလိုအကျင့်တရားကောင်းနေပြည်သူတွေကဥပဒေမင်းမင်းကိုကြီးညိုလိုက်နာလာကြတာမျိုးကအကြောက်တရားနဲ့စောင့်ကြည့်အဖြစ်ပေးခြင်းထက်ပိုထိရောက်ပြီးနိုင်ငံတော်ကိုပုံမှန်စူးစီးထားနိုင်မယ်ဆိုတဲ့သဘောကိုရှင်းပြမိတ်ဆက်ပေးခဲ့ပါတယ်ကိုယ်ကိုလာမလို့စေခြင်းနဲ့ကိစ္စတွေကိုသူများတွေကိုလည်းသောမလို့နဲ့လို့တွင်တင်ခဲ့ပါတယ်။ဒါသူ့ရဲ့ကိုကျင်တရားဆိုင်ရာအခြေခံရွှေရောင်စည်းကြီးပေပေါ်ကွန်ဖျူချက်ရဲ့နိုင်ငံအုပ်ချုပ်ရေးအမြင်တွေကအနောက်တိုင်းအမြင်မှာပြင်းစရာကြီးလို့ထင်ကောင်းထင်နိုင်မမဲ့တရုတ်နိုင်ငံအစိုးရကိုမယ်ရီတိုကရေစီဆိုတဲ့အရေးချင်းကိုကြည့်ပြီးဦးစားပေးတဲ့စနစ်နဲ့တီထောင်နိုင်ရင်အတွက်ကတော့မဖြစ်မနေလှိလာသင်အံ့ရတဲ့သဘောတရားတွေဖြစ်တာမို့နိပောင်များသောသမိုင်းတစ်ချောင်းအထောက်အကူပြုခဲ့တဲ့အပြင်ဂျပန်နဲ့ကိုရီးယားအထိဩစာလွမ်းနိုင်ခဲ့ပါတယ်။ဒါပေမဲ့သမိုင်းလောကရန်သဘောတရားအတိုင်းမဟာတိုင်းကြီးကိုတည်ဆောက်ခဲ့တဲ့ဘရင်ရှိခွန်တီနဲ့ရင်ကျင်းမှုတော်လှန်ရေးလုပ်ခဲ့သူမော်စီရုံးတို့လက်ထက်တွေမှာတော့သူ့ရဲ့စံစာတွေကိုမတင်ကြားရဖို့တားမိခဲ့ပြီးအကုန်မီးပုံရှုတ်ခဲ့ပြီးပါတဲ့။ကွန်ဖျူချက်ဟာနိဗ္ဗာန်လို့ဟေဗန်လို့နဲ့သဘောမျိုးစင်းနဲ့လွတ်မြောက်ရာလမ်းကိုတော့တဦးချင်းစင်ကြမ်းမှသာရောက်နေလို့တော့သဘောတူပဲလေ။လူတဦးချင်းကအင်မတန်လွတ်လပ်ပြီးကိုယ်တော်ကိုဆောင်နေနိုင်တဲ့အစိုးရစနစ်မျိုးလူအခွင့်အရေးမျိုးကိုတော့သဘောမတူကြပါဘူး။ဒါပြီးပြီးအရှိတိုင်းတန်ကိုဖြစ်ခံသူပါလေ။အရှိတိုင်းမှာကိုကျင့်တရားအကြောင်းရှေ့တန်းတင်ကြပြီးနောက်တတိယ50ကျော်လောက်အကြာမှာပဲအနောက်တိုင်းကပလီတိုတို့ကလည်းအရီတိုကရေစီဆိုတဲ့ငင်းကျင့်တရားတွေနဲ့အညီအစိုးချင်းကသာအကောင်းဆုံးအစိုးရစနစ်လို့ပြောလာကြတာဟာလေအဒီခေတ်သမိုင်းနဲ့လူအခွင့်အစည်းရဲ့လိုအပ်ချက်ကြောင့်ပဲလို့တစ်ဖက်ကလက်တွေးမိပါတယ်။ဂျာရီကမြန်မာတွေကတော့နိပောင်းထောင်ချင်းအင်းကြီးခဲ့တဲ့အရှိန့်အနောက်က
နိုင်ငံရေးလူမှုရေးစီးပွားရေးသဘောတရားတွေကိုတည်တည်ငြိမ်ငြိမ်နဲ့သုံးသပ်နားလည်ပြီးစူးစီးညီညာစွာဖန်တီးအောင်ထိန်းထားနိုင်မှသာဟန်ချက်ညီရေးဖွံ့ဖြိုးမှုကိုကိုယ်ပိုင်မှုနဲ့ရရှိနိုင်ကြမှာပါ။ကောင်းကျိုးလိုရာဆန္ဒများပြည့်ဝကြပါစေ။